အားလုံးပဲမင်္ဂလာပါအခုကျွန်တော်ချက်နေရတော့ဝတ်သား၃နှစ်သားနဲ့ချမောင်ဟင်းနဲ့ချက်မှပြပါဝတ်သားကိုလှီးပြီးတော့ရေဆေးပြီးတော့ဂျင်းနဲ့ဆာနဲ့အငံတားကြီးနေနေနဲ့နေပြီးနိုင်ဝဲလောက်နှက်ထားတယ်ပေါ့နော်ပြီးတော့ချက်တဲ့အနီကိုဗရန်ဒါထဲမှာထက်ကြိတ်တယ်အဖြူနဲ့ဂျင်းရင်းနှင်းထားတဲ့ထဲကတဝက်လောက်နည်းနည်းလောက်ပေါ့နော်ပြန်ယူပြီးတော့ပြီးတော့ငရုတ်ဒီစိမ့်လူဒီစင်းရေဟိုစီတက်တယ်မွေးနေအောင်စီတက်ပြီးတော့ကိုနှက်ထားတဲ့ဝတ်သားကိုဂျင်းပြုတ်ဂျင်းရည်နဲ့နှက်ထားတဲ့ဝတ်သားကိုထည့်ပြီးတော့လုံးနေအောင်ဝတ်သားကကျုံသွားတဲ့ချီချီတဲစိတ်ရှိရှိနဲ့တဲပြီးပါမယ်တဲပြီးပြီးတော့ဒီတက်တဲ့နေပါတွေကခြေသွားပြီဆိုတဲ့ခြေရောက်တဲ့ဆက်ကြရင်ချမောင်းရဲ့ချင်းပေါ့နော်ချမောင်းရဲ့ကဆက်ဆက်ပါသွားလေတေချာနိုင်ရောတုံပြီးပြီးတော့တုံပြီးပြီးသွားပြီချမောင်းရဲ့ချင်းဗာမကဘဘဘလေးလေးလေးဒီမှာအဲ့ဒါတော့အနည်းတော့များနေပြီ။ဘာလို့ချက်ချက်ထားရနေဒီကောင်နွမ်းကုန်မှာဆိုလို့ပြောအကုန်ထည့်လိုက်တယ်။များတော့များတယ်ဒီမှာတော့အဲ့ဒီနဲ့ချက်ချက်ထားရမကောင်းဖြစ်တော့မှာဆိုတဲ့ဒီကောင်အကုန်ထည့်ချလိုက်တော့အင်းကြာပေါ့မမအချင်းတည်းလေးစတင်တာဒီကိစ္စလေးရတာပေါ့ဒီကိစ္စဒီကံမွေးဒီရောင်ပြောင်းလာတယ်ကျောင်းတော်လေးဒီမွေးတာပေါ့နော်ဒီတိုင်းကဘာမှမထည့်ဘူးဒီမှာရေးချွတ်နေဘာသာကျွန်တော်ဟိုလောက်ရှိတကီလိုလောက်ရှိတကီလိုခုနနေမှာဈေးသွားပြီဝယ်တာဝယ်တာ3ဝယ်တာ4ကီလိုတော့အဲ့လောကဒီကလပူနဲ့အုပ်ပြီးတော့ရေခဲတတာခဲခဲနဲ့မတည်ချမောင်းရဲ့ချက်တဲ့ကြောင့်မလို့ဒီကောင်မျိုးဒီစိမ့်ထဲချမောင်းရဲ့မျိုးဒီစိမ့်နဲ့လိုက်တယ်လေအဲ့ဒါကြောင့်ဝတ်သားကိုအထိုးကျဲ့စီချက်စားတာကယူရတာကြောင့်ဒီမျိုးအညာစတိုင်ပေါ့နော်ဝတ်သားနဲ့ချမောင်းရဲ့ဒီဝတ်သားကဝတ်သားနှက်မေလာနှက်တယ်လို့ဝတ်သားကိုနှက်ပြီးတော့ဝတ်သားသုံးနှက်သားကိုချက်တာအဲ့လိုမျိုးပြောင်းချက်ကြည့်ရင်တစ်ခါလေးစလို့ကောင်းအထိုးကျဲ့ကြီးရတဲ့လူယူချမောင်းရဲ့ဒီနေသားတော့တက်ပြီဆိုရင်တော့ကျွန်တော်ရေးဆွဲလို့ရတယ်ရေးဆွဲပြီးတော့
ကျွန်တော်တို့ဗိုက်ဆံတွေပါဆောင်။ဒါဝဒရဲ့ညီတော်ပြေဝဒကိုဒီကကျွန်တော်ဟွာဖြစ်မှဆိုတဲ့အတွက်ကြောင့်မလို့ဘာဘယ်လိုလဲဆိုတော့ကျွန်နူနူရေးစားခြင်းတွေကြောင့်မလို့ကျွန်တော်ဒီဘက်နဲ့ဒီ pressure ကိုဘာနဲ့မှပြောင်းပြီးတော့ဒီကောင်းနဲ့ပြောင်းပြီးတော့ပေါင်းလိုက်မင်းရစ်ချက်ချက်တဲ့ချက်ဒီရင်းရင်းလေးလည်းရှိတယ그냥나차를나비로태비도있어아이내면태네정말가미안해유태태네미너도이제제리사왔지ก็ตัวเนี้ยล่ะเฮ้อ่ะยีเมียๆกูแท้มายาเนี้ยนั่นติปี้ละแท้เลยထားလဲမနော်ပြီးမှတွေ့ရအောင်ကြာကုစံတော့ဝတ်သားနဲ့ချောင်းရဲ့ချက်ချက်ပြီးဖြစ်ပါတယ်ဝတ်သားကိုကျွန်တော်တခါစားအတွက်အတုံးတည်းလေးပဲတုံးထားတာတုံးကြီးမတုံးဘာလို့ချောင်းရဲ့ချက်တာတည်တည်လေးပဲတာစီလုံးကမထည့်တာနည်းနည်းလေးတော့စီတဲ့ချက်ဝတ်သားထည့်တဲ့စီနော်ကျွန်တော်ရှေ့ပဲချောင်းနဲ့နဲ့ဝတ်သားOkay. Kalau jadi macam ni, bye bye.